သတင်းသူတစ်ခုကြေညာမယ်ရွှေရှင်လောကမှာလည်းအရန်နာမည်ကြီးပြီးတော့အရန်လာတဲ့မင်းသမီးလေးကျွန်တော်တော့မမီဘူးပါဗျာမိတ်ဆက်ပေးမယ်မိတ်ဆက်ပေးမယ်သူညာညာ TV ကြော်ညာတွေမှာလည်းအမြဲမြင်နေရတယ်မော်ဒယ်လောကမှာလည်း तू ကနာမည်ကြီးတယ်အကြံပေးရလဲ तू အကယ်ဒမီရပါတယ်အဲ့ဒါကအဲ့ဒါကကျလိုက်ညီမ